အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel ကနေပြန်လည်ပြီးတော့ပြောဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးရှင်တဲ့အကြောင်းအရာလေးကတော့မိုင်းဇလန်တွေရဲ့အပိုင်းတင်တဲ့နှစ်ကိုကြည့်ရှုပြီးတဲ့အခါမှာပရိသတ်တွေကိုအရေးအမှုအဖြစ်ပြောပြခဲ့တဲ့အရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟေဝန်ဂရုရဲ့ဒုတိယသားဖြစ်တဲ့ဟန်ဂျီယွန်းနဲ့ဆီယာမဂန်ဇာယောင်းတို့ဟာအတိတ်မှာရှစ်သူတွေဖြစ်ခဲ့ကြပါတယ်ဒါဆိုရင်ကျွန်တော်တို့အတိတ်ကိုပြန်သွားကြည့်ကြရအောင်ဗျာဒီဇလန်တွေရဲ့ဇံဝင်ခံတစ်ခုမှာဟန်ဂျီယွန်းကမျက်စိနေပြီးတော့တစုံတယောက်ကအနီယာဝတ်စုံကိုဝတ်ဆင်ပြီးတော့သူ့စီကိုလာနေခဲ့ပါတယ်အဲ့ဒါကဆီယာမဂန်ဇာယောင်းဖြစ်ပြီးအတိတ်မှာသူတို့ပထမဆုံးပြေဆုံးပြီးချစ်ကြိုက်မိသွားတဲ့အခမ်းလည်းဖြစ်ပါတယ်ဒါပေမဲ့ဂျာယောင်းကတာမန်မီတာစုကဖြစ်တဲ့ A1 group ကဘယ်နည်းနဲ့ပဲဖြစ်ဖြစ်သူ့ကိုလက်ခံမှာမဟုတ်ပါဘူး။ဟန်ဂျီယွန်းနဲ့ဂန်ဂျာယောင်းတို့ကရှစ်ကြိုက်ခဲ့ကြပါတယ်။ဂျီယွန်းနဲ့ဂျာယောင်းချင်းတွေ့တာကိုမြင်တွေ့ခဲ့တဲ့လူနှစ်ယောက်ရှိခဲ့ပါတယ်။အဲ့ဒါကဂျီယွန်းရဲ့မိထွေးဖြစ်သူနဲ့အမတို့ပဲဖြစ်ပါတယ်။ဂျီယွန်းရဲ့အမကမျက်မျက်မကောင်းပါဘူး။သူမကရှင်းရှင်းလင်းလင်းမမှတ်မိတော့ဘူး။ဂျီယွန်းရဲ့အမဖြစ်သူကဂျာယောင်းနဲ့တွေ့တဲ့အခါသူမတို့အရင်ကတနေရာမှာတွေ့ဘူးလားဆိုတဲ့အခန်းကိုမှတ်မိမှာပါ။ဒါပေမဲ့သူမကအဲ့ဒီဟာကိုမမှတ်မိတော့ပါဘူး။ဂျာယောင်းကဂျီယွန်းနဲ့ကလေးတယောက်ကြားပြီးဆေးရုံမှာပဲသူမရဲ့ကလေးကိုပေးထားခဲ့ပါတယ်။ဂျီယွန်းရဲ့မိထွေးကအရှာတွေ့သွားပြီးဂျာယောင်းနဲ့ရှုဝဲတွေ့ဆုံခဲ့ပါတယ်။ပြီးတော့သူမကပတ်စံပေးပြီးတော့ကြမ်းလှမ်းခဲ့ပါတယ်။ဂျာယောင်းကအဲ့ဒီကြမ်းလှမ်းမှုကိုသဘောတူညီခဲ့ပါတယ်။ဒီဆိုးနဲ့ဂျာယောင်းကအတူတောက်ပြီးတော့ဂျီယွန်းကသူ့ရဲ့ဘဝအကြောင်းကိုမိခဲ့ပါတယ်။ဂျာယောင်းကသူမသာအတိတ်ကိုရပ်သွားခွင့်ရခဲ့မယ်ဆိုရင်ဝဲပြတဲ့ဆုံးဖြတ်ချက်မျိုးကိုပြန်လည်ပြုလုပ်ရှင်တယ်လို့ပြောခဲ့ပါတယ်။ဂျန်ဆိုဟွန်ကတော့ဆီယာမကန်ဂျာယောင်းရဲ့ရွေးဝဲချက်ကိုမသိပါဘူး။ဆိုဟွန်ကဒီဇာလန်မှာပြည်လည်မဟုတ်ပါဘူးနော်။ဒီဇာလန်မှာအခြားကောက်ချစ်တဲ့ဇာကောင်တစ်ခုရှိပါသေးတယ်။ဒါကအရေးအမှုတစ်ခုအနေနဲ့ပြောပြမှာပါ။သူကတော့ဟန်ဂျီယွန်းပါ။သူကသူ့ရဲ့အချစ်ဦးဖြစ်တဲ့ဂျာယောင်းကိုသူစီကိုပြန်လာဖို့ကူညီနေခဲ့ပါတယ်။သူကဂျာယောင်းကိုသူ့သားကိုစာတင်ပေးဖို့လုပ်ခဲ့တဲ့သူတယောက်ဖြစ်မယ်။ဒါကသူ့သားကသူ့ရဲ့အမေနဲ့နီးနီးကပ်ကပ်နေနိုင်ဖို့ပဲဖြစ်ပါတယ်။ဂျာယောင်းနဲ့ဂျီယွန်းကဟီဆိုးကိုပေါင်းပြီးအယူလုပ်နိုင်မယ်။ဒီဇာလန်ကမိထွေးရဲ့ရှင်းရှင်းမေတ္တာကိုဖော်ပြပေးနိုင်မယ်။ဟီဆိုးကသူ့ရဲ့သားအတွက်တိုက်ခိုက်ပါလိမ့်မယ်။ဘာလို့လဲဆိုတော့သားဖြစ်သူကမိထွေးကိုပိုရှင်လိုပါဒါကမိထွေးနဲ့သူကနှစ်အကြာကြီးနေထိုင်ခဲ့ပြီးသူ့ကိုငွေထားခဲ့တဲ့မိခင်ကဝင်နောက်လိုက်သွားတဲ့အတွက်ပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြိုက်ညစ်တဲ့ရင်တော့ like and share လေးလုပ်ပေးပါကျွန်တော်တို့ရဲ့ channel ကိုလည်း subscribe လုပ်သွားပေးခဲ့ပါအောင်ခင်ဗျာအားဖြင့်ကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ရှင်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်